ဝုံညိုတကောင်ကြောင့်ဂျပန်နိုင်ငံဟော့ကိုင်ဒိုဒေသမှာတောင်တက်သမား၄ဦး3နာရီခွဲကျော်ကြာပိတ်မိခဲ့ရပါတယ်။ဒီဖြစ်ရပ်ဟာပြီးခဲ့တဲ့စနေနေ့ကဟော့ကိုင်ဒိုရဲ့ချီရဲတုကိုကျွန်းဆွယ်မှာဖြစ်ပွားခဲ့တာပါ။အသက်60ကျော်အမျိုးသားတဦးဟာအမြင့်2140မီတာရှိတဲ့တောင်ပေါ်ကနေဆင်းလာနေရင်လမ်းရှိမီတာ90လောက်အကွာမှာအခြေ1.5မီတာခန့်ရှိတဲ့ဝုံညိုတကောင်ကိုတွေ့ရှိခဲ့ရပါတယ်။အဲဒီနောက်အခြားတောင်တက်သမား3ဦးလည်းအဲ့ဒီနေရာကိုရောက်လာခဲ့ပေမဲ့ဝုံကလမ်းရှိမှာဆက်ရှိနေသေးတဲ့အတွက်ရှေ့ဆက်မသွားနိုင်တော့ပဲအရေးပေါ်အကူအညီတောင်းခံခဲ့ရတာပါ။3နာရီခွဲကျော်ကြာပြီးတဲ့နောက်မှာတော့ကယ်ဆယ်ရေးရဟတ်ယာဉ်ရောက်ရှိလာခဲ့ပြီးတောင်တက်သမား၄ဦးစလုံးကိုဘေးကင်းစွာနဲ့ကယ်ထုတ်နိုင်ခဲ့ပါတယ်။ကံကောင်းစွာပဲထိခိုက်ဒဏ်ရာရသူတော့မရှိခဲ့ပါဘူး။တကယ်တော့ချီရဲတုကိုကျွန်းဆွဲဟာဝုံအနေအကြောင်းလူသိများတဲ့ဒေသတစ်ခုဖြစ်ပြီးခဲ့တဲ့ဩဂုတ်လကတည်းကအသက်26နှစ်အရွယ်တောင်တက်သမားတအူဝုံတိုက်ခတ်ခံခဲ့ရပြီးသေဆုံးခဲ့တဲ့ဖြစ်ရပ်ကြောင့်တောင်တက်လန်တွေကိုပိတ်ထားခဲ့ရတာပါ။အာဏာပိုင်တွေကတော့ဂျပန်မှာတောင်တက်တာဒါမှမဟုတ်တောတောင်ဒေသတွေကိုသွားမယ်ဆိုလို့ရှိရင်ဝုံသတိပေးချက်တွေကိုကြိုတင်စစ်ဆေးပြီးသတိထားကြဖို့တိုက်တွန်းထားပါတယ်။